Note 11 Pro မှာအားရဆုံးချက်အနေနဲ့ဆိုရင်67W quick charging ပါဝင်လာတာပဲရခင် version ထက်ပိုကောင်းတယ်ဆိုတဲ့ခန်းစားချက်ကိုရပါတယ် Redmi Note 11 Global Series ရဲ့ကနေပြီးတော့နောက်ဆုံးဝင်ရောက်လာတဲ့ Note 11 Pro 4G လေးနဲ့မိတ်ဆက်ပေးကြပါတယ် Redmi Note 11 Pro 4G ဟာကျွန်တော်တို့ Redmi ရဲ့ထုံးစံအတိုင်းဒီ 108 megapixel ကင်မရာပါတဲ့ဖုန်းတွေကို global version မှာ Pro version အနေနဲ့ထုတ်တာတော်တော်ကြာပြီပေါ့မနေ့ကလည်းကျွန်တော်တို့ Note 10 Pro version က108 megapixel နဲ့ထွက်ခဲ့တယ်လို့ဒီနေ့မှလည်း Note 11 Pro ကိုလည်း108 megapixel quad camera setup နဲ့ပဲမနေ့ကလိုပဲထွက်ရှိလာခဲ့ပါတယ်ကျွန်တော်တို့အနေနဲ့ Note 11 Pro ကဟို variant အသစ်အနေနဲ့ထွက်လာလို့ပိုကောင်းမယ်လို့မျှော်လင့်ထားပေမဲ့ Note 11 Pro မှာအားရဆုံးချက်အနေနဲ့ဆိုရင် 67W quick charging ပါဝင်လာတာပဲရခင် version ထက်ပိုကောင်းတယ်ဆိုတဲ့ခန်းစားချက်ကိုရပါတယ် Note 11 Pro ရဲ့ spec တွေကိုအကျန်းအနေနဲ့ပြောရမယ်ဟိဆိုရင်သူရဲ့ display ဘိုင်းမှာတော့ AMOLED 6.67 inch 120Hz refresh rate ပါတဲ့ display ကိုတက်ဆင်ပေးထားပြီးတော့တက်ဆင်ထားတဲ့ SoC ကတော့ MTK ရဲ့ Helio G96 ကိုတက်ဆင်ပေးထားတာဖြစ်ပြီးတော့ရခင် version ဖြစ်တဲ့ Note 10 Pro မှာတက်ဆင်ထားတဲ့ Snapdragon 732G နဲ့ performance မတိမ်မယိမ်းဆိုတဲ့အနေအထားမှာဒါရှိပြီး battery consumption မှာတော့သူ့ရဲ့ architecture ဟာ12 nanometer architecture ဖြစ်တဲ့အတွက်ကတော့ battery တောင်ပို့ပြီးတော့စားနိုင်တဲ့အနေအထားမှာရှိပါတယ်။ Now camera ဘိုင်းအနေနဲ့ဆိုရင်ကျွန်တော်တို့quad camera ဆက်ရချင်းတူတယ် main camera တွေက108 megapixel 8 megapixel ultra wide lens 2 megapixel depth sensor 2 megapixel macro camera ပါဝင်တဲ့ selfie camera အနေနဲ့ကတော့16 megapixel camera ပါဝင်တာကိုတွေ့ရပါတယ်။ကျွန်တော်တို့ battery ဘိုင်းအနေနဲ့ဆိုရင်900 mAh battery ရခင် variant နဲ့ထွက်ထည့်တဲ့ version နဲ့အတူတူပဲဖြစ်ပြီး Redmi Note 11 product မှာအကောင်းဆုံးလို့ပြောလို့ရတဲ့တစ်ချက်ကတော့ 67W quick charging ပါဝင်လာတာတစ်ချက်ပဲရှိပါတယ်သူရဲ့ 9000 mAh ကိုဒီ 67W နဲ့အားသွင်းမဲ့ဟိဆိုရင်15မိနစ်အားသွင်းတာနဲ့ကျွန်တော်90ရာခိုင်နှုန်းအားသွင်းနိုင်မှာဖြစ်ပြီး battery တစ်ခုလုံးကိုအားပြည့်သွင်းမဲ့ဟိဆိုရင်မိနစ်90ကျော်ပဲသွင်းရမယ်လို့ဆိုထားတာကိုတွေ့ရပါတယ်ဒီဇိုင်းတင်ပြီးရင်ပြောင်းလဲလာတဲ့ Note 11 Pro မှာဘာတွေပိုကောင်းလဲကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်မှာဖြစ်ပါတယ်ကဲအဲ့တော့အတူတူကြည့်လိုက်ရအောင်ပါဒါကတော့ကျွန်တော်တို့ Redmi Note 11 Pro 4G global version လေးဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့9,19000ဖြစ်ပြီးတော့ RAM 8128 version ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ unbox လုပ်လိုက်အောင်ပါထုံးစံတိုင်းပေါ့ကျွန်တော် global version ဖြစ်တဲ့အနေအညီစာရီကအင်္ဂလိပ်လိုပဲရေးထားပါတယ်တော့ကျွန်တော်12 month Xiaomi 12 month warranty ပါပါတယ်အဲ့တော့ကျွန်တော်တို့ဘာလိုက်ပါတော့ကြည့်အောင်အဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ဖုန်းကိုမကြည့်ခင်ဒီမဲ့သူ့ရဲ့ user guide နဲ့ warranty card တွေပါပါမယ်ဟလားမလိုပါဘူးဒါတော့ပြီးရင်ကျွန်တော်တို့ silicon ပါပါမယ် 0.9 လောက်အထူရှိတဲ့ silicon ပါပါမယ်နောက်ကျွန်တော်တခါတည်းအဲ့ဒါတော့မိုက်တယ်အဲ့တော့ဒါက silicon ပါမယ်ပြီးရင်ကျွန်တော်ဒါကတော့ကျွန်တော်ရဲ့မင်းသားကြီးဒီနေ့ဖို့မင်းသားကြီး Note 11 Pro 4G ရဲ့ global version လေးဖြစ်ပါတယ်ဒါ Note 11 Pro 4G global version မှာမြင်တဲ့အတိုင်းပဲကျွန်တော်108 megapixel pro grade main camera เนาะ pro grade main camera ပါတယ် 67W turbo charging 9000 mAh battery နောက် 120Hz Full HD Plus AMOLED display နောက် high performance MediaTek G96 ပေါ့เนาะအဲ့တော့ကျွန်တော်တို့မေးရရှိတာ Note 10 Pro version နဲ့ Note 11 Pro version မှာဆိုရင် SoC ဘိုင်းအနေနဲ့ဆိုရင်တော့ Note 10 Pro version က SoC ကိုပိုကြိုက်ပါတယ်ကျွန်တော်ကတော့ personally ရပေါ့เนาะကဲအဲ့တော့ဒီ Note 11 Pro 4G ရဲ့ version လေးကိုကျွန်တော်တို့ဟာလေးကိုတော့gaming test ကိုတော့ကျွန်တော်နောက်ရက်ကိုဆန်းပေးပါမယ်เนาะကျွန်တော်ဒါ Note 11 Pro version Note 11 Pro ရဲ့ Polar White ပါ 4G version ပေါ့เนาะအဲ့တော့ကျွန်တော်ခွာလိုက်ပါအောင်เนาะကျွန်တော်ဒါ Note 11 Pro 4G ဖိုက်ပါတယ်အဲ့တော့ design သွင်းပြအနေထားအားလုံးကကျွန်တော်တို့အရင်နေ့ကကြည့်တဲ့လူတွေဆိုတော့မှတ်မိပါလိမ့်မယ်Note 11 Pro 5G နဲ့ design ပုံစံသင်မြင်အားလုံးအတူတူပါပဲဟလားဒါပေမဲ့အဖြူရောင်လမ်းသူနည်းနည်းလေးဟလားထူတယ်လို့တော့ခံစားကျင်ရတယ်ပေါ့နော်ဒါပေမဲ့မိုက်ပါတယ်စီစီကြစ်ကြစ်လေးနောက်ဒီ global version ရဲ့ထုံးစံတိုင်းဒီမှာကျွန်တော်တို့ CE တစ်စိတ်ပါပါတယ်เนาะအဲ့တော့ကိုယ့်ရဲ့ဖုန်းက officially global version ဆိုဒီ CE တစ်စိတ်အမြဲတမ်းတွေ့ရမှာပါနောက်မှာ CE တစ်စိတ်ပါပါတယ် camera back အထားသူပုံစံ design အနေထားအားလုံးဒီကျွန်တော်တို့ရခင်နေ့ကကျွန်တော်တို့မိတ်ဆက်ပေးခဲ့တဲ့ Note 11 Pro 5G နဲ့အတူတူပဲပေါ့နော် camera back မှာဒီလိုတစ်လေးပါတာရောเนาะအားလုံး
အတူတူပဲအဲ့တော့ तू က IR blaster ကျွန်တော် remote control သုံးလို့ရတာပါမယ်နောက် 3.5mm jack port ပါမယ်နောက် media ဘိုင်းအတွက်တော့ dual stereo speaker ပါပါမယ်ဒါကျွန်တော် type C port ပါအဲ့တော့ကျွန်တော် sync ထွေးထဲမှာပြင်ကြည့်မယ်ပေါ့နော်အဓိကဒီကောင်ကပိုကောင်းသွားတာက Note 10 Pro နဲ့ Note 11S တဲ့ပိုကောင်းသွားတာ67W quick charging ပါလာလို့ပိုကောင်းသွားတာပေါ့တကယ်လို့ကိုကပတ်စံlive မသုံးရင်67W quick charging မလို့ရင် Note 10S မှာတင်ချိန်နေလို့ရတယ်เนาะကျွန်တော်ဒါ Redmi Note 11 Pro 4G version လေးရဲ့ design အသားနာပါเนาะပါတဲ့ဟာလေးတစ်ချက်ထပ်ကြည့်အောင်เนาะကျွန်တော် Type C ကျိုးပါမယ်နောက်သူ့ရဲ့ဖုန်းရဲ့ဒီ Note 11 Pro ရဲ့ကောင်းလို့ပြောလို့ရတဲ့တခုကတော့67W quick charging တစ်ခါတည်းပါတာပါเนาะကျွန်တော်ဒီပဲ67W quick charging ကောင်းကြီးပါတာပါเนาะအဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်အောင်ပါအဲ့တော့တကယ်လို့ကိုက Note 11 Pro ကိုဝယ်ယူမယ်ဟဲ့ဆိုရင်ပါမယ့်ပစ္စည်းကတော့ Note 11 Pro 4G ဖုန်းရဲ့ silicon case ရဲ့နောက်67W quick charging ရဲ့အားသွင်းကြိုးရဲ့ပါမှာဖြစ်ပါတယ်ဒါကတော့ Note 11 Pro 4G ကိုဝယ်ယူရင်ရရှိမဲ့အနေထားပါ single ကတော့ကျွန်တော် high vet single လို့ပြောရမယ် single နှစ်ကက်ထည့်မယ်ဟဲ့ဆိုရင်တော့ memory card ထည့်လို့မရပါဘူး single တစ်ကက် memory card ပဲရပါမယ် dual sim သုံးလိုက်မယ်ဟဲ့ဆိုရင်တော့ memory card စိုက်လို့မရတော့ပါဘူးကဲဟုတ်ပြီအဲ့တော့ပါဝါဖွင့်ကြည့်အောင်နောက်တစ်ချက်ထည့်ပြောစရာရှိတာဒီ Note 11 series တွေအားလုံးဒီ MIUI 13ကိုတစ်ခါတည်းအသုံးပြုလို့ရပါတယ် design တော်တော်လှတယ်ယောက်ျားလေးကင်မိန်းကလေးကင်သူ့ရဲ့ polar white အရောင်ကတော်တော်ရင်တဲ့အရောင်လို့ပြောလို့ရတယ်အရင်ဖြူစွတ်မနေဘူးနောက်သူ့ build quality အနေနဲ့နောက်ကဒီ color ကလေ matte glass ပုံစံသုံးထားတာဖြစ်တဲ့အတွက်ဒီမဲ့ကျွန်တော်လက်ရမထင်ပါဘူးလုံးဝလက်ရမထင်ပါဘူးအဲ့ဒါတော့တော်တော်မိုက်ပါတယ်နောက် global version ဖြစ်တဲ့အတွက်ကတော့ဟလာကျွန်တော်တခါတည်း system တစ်ခုလုံးကိုမြန်မာလိုသုံးလို့ရမယ်မင်းတော့မသုံးတော့ပါဘူးเนาะအင်္ဂလိပ်စာနဲ့ပဲထားလိုက်တော့မယ်ဟောနောက်တစ်ချက်ပြောစရာရှိတာကျွန်တော်ဒီ fingerprint က sign of fingerprint မှာဒီမှာပဲပါတာပါမချိုင်ထားဘူးတချို့ကတော့ချိုင်တာသဘောကျတယ်ကျွန်တော်ကအဲ့တော့ဒီလိုမချိုင်တဲ့ပုံစံသဘောကျတယ် Okay အဲ့တော့အားလုံးမြင်တွေ့တဲ့အတိုင်းပါပဲကျွန်တော်တို့ဒါ Google service တွေအားလုံးပါပြီးသားပါ global version ဖြစ်သွားတာနဲ့အညီဟလာကျွန်တော်တို့ဘာမှစိတ်ပူစရာမလိုတော့ဘူးဆော့ကျင်တဲ့ game တွေလည်းတခါတည်းကျွန်တော်တို့ဆော့လို့ရတယ်ကဲအဲ့တော့ Google service အပြီးသားပါပြီးရင်ကျွန်တော်တို့ဒီမှာသူ့ရဲ့setting လေးကိုပြမယ်ဟဲ့ဆိုရင် Android version က11 MIUI 13နဲ့အလုပ်လုပ်ပါတယ် speed တွေနဲ့ဒါကျွန်တော်တို့ဒီ RAM 8GB ဟလာ RAM 8GB plus 3GB ကတော့ကျွန်တော် memory extension ပါအဲ့ကောင်ကို on off ပိတ်လို့ရပါတယ်เนาะပိတ်ချင်တယ်မသုံးချင်ဘူးဆိုလဲအပေါ်အနေနဲ့เนาะကျွန်တော်တို့ဒါRedmi Note 11 Pro 4G version ပါ Note 11 Pro 4G version ပါเนาะကျွန်တော် refresh rate လေးတစ်ချက်ပြပေးမယ်ပေါ့เนาะနောက်ဒီသူ့ရဲ့ display မှာဆိုရင်ကျွန်တော်တို့ refresh rate ကကျွန်တော်တို့ဒီမဲ့120Hz ထိပါပါတယ် 120Hz ထိထားပြီးလုပ်လို့ရပါတယ်เนาะကျွန်တော်တို့ဒီ refresh rate ဘယ်လောက်နဲ့လုပ်နေတော့သိကျင်တဲ့ဟေးဆိုရင်ကျွန်တော်ဟိုတနေ့က video မှာလည်းပြပါเนาะခုနကကျွန်တော်တကယ်လို့ memory extension ကိုပိတ်ချင်တာဖွင့်ချင်တာရှိရင်ဒီ additional setting တွေကိုသွားလိုက်ပါ additional setting တွေရမှာဒီမှာ memory extension ကိုပိတ်လို့ရပါတယ်အဲဆို plus 3GB မပါတော့ဘူးပေါ့เนาะ plus 3GB ကိုဒီမဲ့ပိတ်လို့ရပါတယ်ဒါ memory extension မတိုးချင်တဲ့သူတွေအတွက်တော့ကျွန်တော် refresh rate နဲ့အလုပ်လုပ်တာကျွန်တော်တခါတည်းဒီမှာ show refresh rate လေးပြလိုက်ပြီပေါ့เนาะကျွန်တော် 120Hz refresh rate နဲ့လုပ်နေတော့ဒီမှာအစိမ်းလေးနဲ့ 120Hz refresh rate နဲ့အလုပ်လုပ်နေပါတယ်เนาะနောက်ကျွန်တော်တို့ဒီ AMOLED display သုံးတဲ့အတွက်ကတော့ always on display လေးရပါမယ် always on display ကကျွန်တော် design နေထားတာပေါ့เนาะအားလုံးဒါဒီဟာသုံးနေဟိဆိုရင်သိပါတယ်เนาะ always on display လေးဒါသုံးကြည့်အောင်ကျွန်တော်ကျွန်တော်ဒါ always on display သုံးလို့ရတယ်ပေါ့เนาะဒါကတော့ AMOLED display ပါတဲ့ဖုန်းတွေရဲ့အားသာချက်လို့ပြောလို့ရပါတယ် always on display ကြိုက်တဲ့သူတွေအတွက်ပေါ့เนาะNote 11ရဲ့ display ကိုဒီဘက်မှာပြလိုက်တာကျွန်တော် camera ဝင်ကြည့်အောင်ပါအဲ့တော့ camera ထဲမှာရောက်တဲ့အချိန်မှာတော့သူ refresh rate ကိုတစ်ခါတည်းချပေးလိုက်တယ်เนาะ 16Hz 120Hz သူအလိုလိုပေါ့เนาะ adaptive sim တော့ပါပါတယ်ဆိုတော့ဒါ HDR backlight နဲ့ရိုက်ထားတာပါเนาะဒါသူ့ရဲ့ camera မစိုးပါဘူးဗျ HDR backlight နဲ့ရိုက်တဲ့ပုံနဲ့မစိုးဘူးပြီးရင်ကျွန်တော်တို့ရိုက်ကြည့်အောင် normal ပုံလေးတွေဒီကောင်ရုပ်ထွက်မိုက်တယ်เนาะဒီကောင်ရုပ်ထွက်မစိုးဘူး camera သူ့ရဲ့ camera ရုပ်ထွက်လေးမစိုးဘူးဟလာချိန်ရိုက်နေဟဲ့ဆိုတော့ချိန်ရအောင်အတော်မိုက်မဲ့သဘောရှိတယ်ကဲportrait လေးတစ်ချက်စမ်းကြည့်မယ်ကျွန်တော်ဒီကောင် portrait လေးကတော်တော်မိုက်တယ်เนาะကျွန်တော်တို့ဟိုဟာတဲ့အေးပေါ့ဒီကောင်ငါးသိန်းကျော်ဒီကောင်ရဲ့ portrait မူလေးက
ဒီကောင် portrait မူလေးသဘောကျတယ်မစိုးဘူးဒါရိုက်ကြည့်ရဲ့အနေထားမှာတော့မစိုးဘူးပေါ့နော် portrait မူရိုက်ကြည့်ရဲ့အနေထားမှာကျွန်တော်အပါချာတော့စိတ်ကြိုက်ကျွန်တော်ပြန်ကစားလို့ရပါတယ်ဟုတ်လားပါချာစိတ်ကြိုက်ပြန်ကစားလို့ရပါတယ်เนาะအဲ့တော့ portrait မူလေးတစ်ချက်နောက်တစ်ပုံလောက်ထပ်ဆန်းကြည့်အောင် view မတူတဲ့အနေထားနဲ့ okay เนาะ portrait ပုံထွက်မိုက်တယ်ကျွန်တော်အချမ်းဆန်းရိုက်ကြည့်ရတော့ portrait ပုံတွေမစိုးဘူးပြီးရင်မိုးမှာတော့ကျွန်တော်တို့ feature အနေနဲ့ night feature ကတော့ကျွန်တော်တို့ဒါညပိုင်းရိုက်ဖို့အတွက် feature night mode ကိုသုံးတဲ့အချိန်မှာကျွန်တော် tripod လေးနဲ့ရိုက်ရင်တော့ပိုကောင်းပါတယ်နောက်ပြီးမိုးထဲမှာပါတော့ 108 megapixel camera နဲ့တပုံလောက်ဆွဲကြည့်အောင်เนาะကျွန်တော်ထုံးစံတိုင်းကျွန်တော်ရိုက်နေကြ108 megapixel camera နဲ့ဒါလေးကတော့ Note 11 Pro 108 megapixel နဲ့ရိုက်ထားတဲ့ပုံလေးပါကျွန်တော်တို့ဟလာဒီပုံရဲ့ detail တွေတော်တော်ရတယ်အဲ့တော့ပုံ detail များများကြံကျင်တော့108 megapixel ကိုပြောင်းပြီးတော့ရိုက်ပါတော့မိုးရဲရနေပြီးတော့အဲ့တော့ကျွန်တော် short video တို့ long exposure တို့ကတော့ပါနေကြပဲသူရဲ့108 megapixel နောက် portrait မူတွေ photo တွေကတော့ဒီ rear camera ဆန်းကြည့်ရတာဓာတ်ပုံရိုက်လို့ mic တွေအဆင်ပြေရဲဆိုတဲ့အနေထားမှာရှိတယ်video ကတော့ကျွန်တော်တို့တစ်ချက်ပါကြည့်အောင်ပြော video မှာကသူက full HD မရပါဘူးမြင်တဲ့အတိုင်းကျွန်တော်တို့ 1080p ပဲရပါတယ်အဲ့ဒါမကောင်းဘူးဆိုတော့ကျွန်တော်တို့ဒီ Note 10 Pro 4G မှာတော့ 4K ထိရခဲ့တယ်ပေါ့နော်ဒီ Pro မူပါတဲ့အတွက်ကတော့ camera ကိုစိတ်ကြိုက်ကလိချင်တဲ့သူတွေအတွက်ကတော့ Pro မူနဲ့အဆင်ပြေပါတယ်ဒါကျွန်တော်တို့ selfie portrait ပါမိုက်တယ်ဆိုတာဟိုသူဒီ portrait ဒီ selfie portrait ဒီဒါကျွန်တော်တို့ ရိုး selfie ပုံပါဒါရိုး selfie camera နဲ့ရိုက်ထားတဲ့အနေထားဒီဘက်ကတော့ကျွန်တော်တို့ selfie portrait နဲ့ရိုက်ထားတဲ့အနေထားပါဒီနားကဖြတ်တဲ့ blur လေးတွေဒီအနားသားလေးတွေကတော်တော်ကြီးကိုအဆင်ပြေတယ်သူရဲ့ portrait ကเนาะကျွန်တော်တို့ဓာတ်ပုံလေးကြည့်တဲ့အချိန်မှာတော့ 120Hz နဲ့ပြန်အလုပ်လုပ်သွားပါပြီပေါ့နော် Redmi Note 11 4G ရဲ့ကျွန်တော်တို့ရိုက်ခဲ့တဲ့ကင်မရာပုံရိပ်လေးတွေပါ Redmi Note 11 Pro 4G လေးရဲ့ဒါကျွန်တော်တို့ display ရုပ်ထွက်အနေထားပါအတန်နေ brightness တွေမတင်ရသေးပါဘူးเนาะဒါကြောင့် brightness ကြီးကတော့တကယ်မိုက်ပါတယ်သူရဲ့ brightness ကဆိုတောက်ရှင်းနောက် display ကလည်းကျွန်တော် Full HD လည်းဖြစ်သွားတဲ့အတွက်ကြည့်ရတာပို့ပြီးတော့အဆင်ပြေတယ်dual stereo speaker ပါဝင်တာဖြစ်ပြီးတော့ကျွန်တော်အတန်ပိုင်းအနေနဲ့ဆိုရင်လည်းတော်တော်ကိုနားထောင်လို့အဆင်ပြေရဆိုတဲ့အနေအထားမှာရှိပါတယ်တန်အတွက်လည်းအဆင်ပြေပါတယ် bass တန်ပါတန်ကောင်းနားထောင်လို့ရပါတယ်เนาะကျွန်တော်ဒီ Note 11 Pro series တွေကဓာတ်ပုံရိုက်လို့ကောင်းတဲ့အနေအထားမှာရှိတဲ့ဖုန်းတွေဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့အနေနဲ့ကဒီကိုကိုင်းတဲ့ဖုန်းမှာဟလာမာတီမီယာဘိုင်းအတွက်အဆင်သင့်ဖြစ်တဲ့ AMOLED display dual stereo speaker အပြင်ကိုယ့်ရဲ့အားသင်းစနစ်အခုလိုမြည်ပြတဲ့အချိန်မှာမြန်အားဝင်ခြင်းနဲ့ဆိုရင်တော့ဒီ 67W quick charging ပါတဲ့ Note 11 Pro 4G လေးဟာရွေးချယ်စရာတစ်ခုအဖြစ်မြန်မာပြည်မှာဝယ်လို့ရနိုင်ပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာပဲနှိပ်ချုပ်ပါတယ်အားလုံး stay safe stay strong ပါ